ကျွန်တော်ရဲ့အသက်တာထဲမှာဘုရားသခင်ရဲ့ပညာဆိုတဲ့မူလအမြစ်ကနေရာယူအဲ့ foundation နေရာယူလာပြီဆိုရင်မကြခင်မှာဘုရားကြီးမားတဲ့သူ့ရဲ့နိုင်ငံတော်ဘုရားတည်ဆောက်တော်မှာဒီမှာအဓိကပညာဘာကိုတည်ဆောက်တယ်လဲဆိုရင်လူတယောက်ရဲ့ကောင်းသောအချစ်စရိုက်နဲ့ပြည့်ဝတဲ့သူတယောက်အဖြစ်ဒီပညာကတည်ဆောက်ပေးတာဖြစ်တယ်သူရဲ့အထဲမှာဖြင်းခြင်းတဲ့သဘောတွေရှိတယ်။သူရဲ့အထဲမှာတွေးဆောင်လေတွေးဆောင်လေတယ်လို့ပြောတဲ့ကောင်အပြစ်သေးကိုပြောတာမဟုတ်ဘူး။တန်ရှင်သောဝိညာဉ်တော်ကတွေးဆောင်လေ။ကျန်းစာဖတ်ဖို့ရန်တွေးဆောင်လေ။ဆုတောင်းဖို့ရန်တွေးဆောင်လေ။နှုတ်ကပတ်တော်ကိုစာငတ်ဖို့ရန်တွေးဆောင်လေ။အဲ့ဒါကိုပြောတယ်မဟုတ်ဘူး။ယောသက်ကဘယ်မှာရောက်ရောက်အဲ့မှာရှိတဲ့လူတွေနဲ့သူကပေါင်းတဲ့ဆက်ဆံနေလေ။ထောင်ထဲမှာရောက်သွားတယ်။ထောင်ထဲမှာရှိတဲ့လူတွေအကုန်လုံးတဲ့တယ်။လူပဲတဲ့တာမဟုတ်အဲ့လူတွေနဲ့ဖြစ်နေတဲ့အရာအားလုံးယောသက်ကတည်တယ်။ကြည့်ယောသက်ကသူနဲ့အတင်းတင်းပေါင်းတဲ့ဆက်ဆံတတ်တဲ့အခါမှာဘာဖြစ်လာလဲဆိုသူတံပိုးထားလိုက်တဲ့လူတယောက်ကမထင်မှတ်ပဲနေမဲ့သူ့ကိုထောင်ထဲကနေဆွဲထုတ်ပြီးတော့မှဖရဲသခင်ထားတဲ့ပန်းတိုင်ကိုရောက်ဖို့ရန်အတွက်အဲ့လူကအကူအညီဖြစ်စေရတယ်။ဒါကြောင့်မလို့ကျွန်တော်တို့ပညာရှိဖို့လိုတယ်ပြောရအောင်ပညာရှိဖို့လိုတယ်လူတိုင်းနဲ့ပေါင်းသက်ဖို့ရန်အတွက်လိုတယ်အဲ့တော့ပညာရှိတဲ့သူဆိုရှင်ပေါ်လို့ဘယ်လိုပြောလဲဆိုရင်ဟုတ်တယ်ငါတို့မှကြီးမားတဲ့အိမ်မက်ရှိတယ်ဟုတ်တယ်ငါတို့မှဖြစ်ချင်တဲ့ဆန္ဒတွေရှိတယ်ဟုတ်တယ်ငါတို့မှအိမ်မက်အကြီးကြီးတွေရှိတယ်ဒါမှမဟုတ်အဲ့ဒီအိမ်မက်ကိုသွားဖို့ရန်အတွက်ငါတို့ဟာထိုင်ဆောင်နေတဲ့သူတွေမဟုတ်ငါတို့ကအသင်ပြောပြီးနေနေတဲ့သူတွေမဟုတ်ငါတို့ကစိတ်သက်ချပြီးနေနေတဲ့သူမဟုတ်ငါတို့ကဘလို့လူတွေဆိုရင်ကောင်းတော့အချင်းကိုစူးစားပြီးကျင့်ပြီးတော့မှဆောင်နေတဲ့သူတွေဖြစ်တယ်ကောင်းတော့ချင်းထဲမှာဘာတွေပါလဲကောင်းတော့အချင်းထဲမှာဒီနေ့ဆူတောင်းတဲ့အရာကိုစူးစားပြီးဆူတောင်းတယ်ကောင်းတော့ချင်းထဲမှာဘာတွေပါလဲကောင်းတော့ချင်းထဲမှာဖရဲသခင်ရဲ့စကားကိုစူးစားပြီးနားထောင်တဲ့အထဲမှာပါတယ်အေးအေးကောင်းတော့ချင်းနဲ့မှာဘာတွေပါသေးလဲဖခင်ရဲ့နိုင်ငံတော်မှာစူးစားပြီးမျိုးစစ်ချင်းလူတွေကိုပေးကမ်းတယ်အဲ့ဒါတွေပါတယ်ကြည့်အဲ့ဒီအရာကိုစူးစားချင်းပြီးတော့မှငါတို့ဟာပါလဲဆိုရင်အဲ့ရိတ်သိမ်းခြင်းကိုငါတို့ကစောင့်မျှော်နေရိတ်သိမ်းခြင်းအတွက်ငါတို့ဟာပြင်ဆင်ရင်းနဲ့ကောင်းတော့အချင်းကိုလုပ်ရင်းနဲ့ပြင်ဆင်နေတယ်ဒါပါလဲဆိုရင်ပညာရှိတဲ့လူရဲ့စရိုက်လက္ခဏာဖြစ်တယ်မြို့ထဲမှာနေတဲ့သူရဲ့တချိတ်တဲ့แต่ตู้เย้ဆိုတာရိုးရိုးလူမဟုတ်ဘူးညီကောင်မတို့ตู้เย้ဆိုတာဗာလဲအစွမ်းရှိရဟုတ်တယ်မလားตู้เย้ဆိုတာစကေးရှိရตู้เย้ဆိုတာစကေးဖူအစွမ်းတတိနဲ့ပြည်စုံဒါပေမဲ့အဲ့ဒီตู้เย้အများကြီးแท้ပညာအားဖြင့်ตาရွေ့တကူကြီးတယ်ပညာရှိတဲ့တယောက်ဟာအဲ့ဒီလူတွေထက်ตาရိတ်တကူကြီးရဝေါဒါဆိုပညာဘာကိုတိဆောက်ပေးလဲဆိုရင်တကိုးချီးတဲ့လူတယောက်ရဲ့အတ္တအဖြစ်တိဆောက်နိုင်တယ်ပညာတကိုးနဲ့ပြည့်စုံတယ်လို့ပြောတာဘာကိုပြောချင်တာလဲဆိုရင်ဒီနေ့ great great ချီးမြတ်တဲ့လူမျိုးကိုပြောတာပြောရအောင်ချီးမြတ်တဲ့လူမျိုးချီးမြတ်တဲ့လူမျိုးအဲ့ဒီချီးမြတ်တဲ့လူမျိုးဆိုတာဘလို့လူမျိုးလဲဆိုရန်သူတွေရဲ့တကားကိုအောင်မြင်တဲ့လူမျိုးအဲ့ဒီချီးမြတ်တဲ့လူမျိုးဆိုတာဘာပဲလုံးလုံးမင်္ဂလာရှိတဲ့လူမျိုးအဲ့ဒီချီးမြတ်တဲ့လူမျိုးဆိုဘယ်ပဲတွားတွားမင်္ဂလာရှိတဲ့လူမျိုးအဲ့ဒီချီးမြတ်တဲ့လူမျိုးဆိုသူ့ရဲ့အတ္တထဲမှာဆုံးယုတ်ခြင်းမရှိဘူးအမြဲတမ်းမှာတိုးပွားခြင်းရှိနေတဲ့လူမျိုးအဲ့ဒါချီးမြတ်တဲ့လူမျိုးလို့ခေါ်တယ်အဲ့လူကိုဘာလို့ဆိုတကူချီးတဲ့လူလို့ခေါ်တယ်ဒါဆိုပညာဘာကိုတိဆောက်ပေးလဲကျွန်တော်တက်တာလေးပါတကူချီးမာတဲ့လူမျိုးတွေတိဆောက်ပေးရဲ့ဒါကြောင့်အာဗြဟံရဲ့အသက်တာထဲမှာအဲ့ဒီပညာအပြင်သူဟာချီးမြတဲ့လူမျိုးဖြစ်တဲ့တကူချီးတဲ့လူဖြစ်တဲ့အတွက်ကြောင့်မအာဗြဟံသူချီးမြတ်ယုံနေမကောက်ဘာလဲဆိုရင်သူနိုင်ငံမှာရှိတဲ့နိုင်ငံတကာမှာရှိတဲ့ချီးမြတဲ့သူတွေကတော့မအာဗြဟံနဲ့လာပြီးမိတ်ဆွေဖွဲ့ရတယ်ဖခင်ရဲ့ပညာကချီးမြတဲ့လူတွေကိုတွေးစင်ဘာကြောင့်လဲဆိုတော့ချီးမြတ်တဲ့သူတွေကိုလွမ်းမိုးနိုင်တဲ့ပညာတင်းရဲ့ထဲထဲမှာလုံလုံနေအဲ့ဒါကိုဘာလဲဆိုရင်တကူချီးတဲ့လူတွေဒါကြောင့်မြို့ထဲမှာရှိတဲ့သူရဲဆိုတာအရေးချင်းရှိတယ်ညီကိုသူရဲဆိုတာ experience အတွေ့အကြုံများရှိတယ်ဒါပေမဲ့လေပညာရှိတဲ့သူတယောက်အဲ့ဒီလူတစ်ပုံပြီးတကူချီးမာတယ်ဝါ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  hallelujah amen come on tower up ဖခင်ရဲ့ပညာတော်ကြောင့်လက်ခုပ်တည်အောင်ကြိုးဆိုရအောင် come on hallelujah ချီးမြတ်တဲ့ Abraham အဖြစ်တကူရှိတဲ့တကူချီးတဲ့ Abraham အဖြစ်ပါလေလူမျိုးအပေါင်းတို့ကောင်းချီးမင်္ဂလာကိုခံစားရမယ်
ဝါဝါတော့တဲ့တတားထဲမှာဖရာခင်တင့်ကိုကြီးမြတ်တဲ့လူမျိုးအဖြစ်ရွေးချယ်တာပညာကတင့်ရဲ့တတားထဲမှာတကူးကြီးတဲ့လူမျိုးအဖြစ်ဖရာကတင့်အလကားတိဆောက်ခိုင်းတာမဟုတ်ဘူးလူမျိုးအပေါင်းကိုဖရာကောင်းကြီးဖြစ်စေခြင်းတဲ့အတွက်ကြောင့်လူမျိုးအပေါင်းကိုတင့်အော်ရှာလာပါလူမျိုးအပေါင်းကိုလွတ်မြောက်စေခြင်းတဲ့အတွက်ကြောင့်မလို့ဖရာခင်တင့်ရဲ့တတားထဲမှာအဲ့ပညာနဲ့တိဆောက်တယ်